Minglawa, pihon ada meh yoshin season liga ni pihon lecuzu lay pare. Di kini mara pre teru dua nara onsa shikuni ka tua shi gere, the ring sura sakali go tesa pi doa mabe pi pare. Di zelai esa mara skini vi yen chauma sa chauni ewe, simon sura ka mali tiaga presentation lau poda sai lau shani vi, tengai jinui na pihon sen lau ni pare. Turuha Jimoni jai kabir kucau rumah surau mati kejawau. Jauh dia Simon ya piyau labi tu magu suai koga tu ne cecen pialai kaya melu le piyau lawari. Tu mai api Fraka Apollo komuni tu alolol ni teban binya sendi apa. Fraka ani api me mori jawabi lurego mene pain tu inti ziga kebaji asong taro melu le piyau lawari. Di cai me ame ya mori tenuha mione nika labi Frak le tu ya mita zugo kane koga longjone ni asigo tua kerabo. Simon ya mauli ramah karo kebab papunyi ni kerja jang Frak nahu lebi tu ya tago piore cai mabe cakar zigo wenta mige bare. Frak le tapi bu cai miara bu surat tibi tu mita zugo koga tau tego pi tua kerja bare. Ludiya karo turu alenlo ni dago tu bi turu nago lay tua kerja bare. Karena cemaro Apollo komunikasi aji bu atau saudara bangka zigo yoshi kerja bare. Turuhi atego yabi mencari mabe permauzon mui zaduiga tuya tuya po cahdua kebare. Turu mita zule ni time ni arigo odo medicine ni ne putalai bare. Miba riga cahu ni bime turu saduigo keliru tiya ma piha kebau. Virus pian po amugo teng cahpu nilan tiya fraka apian tuya ma piha dua tu mita zugo nuksa ni bare. Mato agi male fraka simon go tuya mauli rama go keyu sai bu mabi tuya mauli ga ya alang go jatam bu apian ku piha cahu piha lai bare. Simon garo pama nama lewe Fraka le tu mago shim jabo acai mishi u pini bare. Tu ye pe tua tua pide kamaro tu male fong go tau cilai do tu tengai jenui tini dago life ma cilai ya bare. Lurai ngale kusa miane virus jang Thailand jab pini kebi tu ame le kofi pioi tu ye kliri go sai e tabu pioi bime tu mago rai ngaro le tui tau mi cahu ni ke bare. Jauh dia apian bagani pengar gago tu dan cahala ya bi tu maga Frak go rai daga pun daman tida tua kliri go le lu shu tabu pioi la bare. Tapi melalui kliriga semasa itu, tegak tuah punya kamaro tu maga kliriga tabu lupi mereka kagaro pun warga babi. Apian bermaro turun naku lay lare OEP lama boga lugu tu yabi eri luga virus kusa kaya kagar ramaku atin suai barorem. Tu male ramaku suai itu atin huintai tu maga apian yau tabi virus kusa kaya barai. Simone ramakle tu ya amigo naji naku cibi matanya naipi ni bi melalui tegak aku cacing payah ma pihde itu cang turu amiti so naku ciga tegak payah bi manaman yang ngucu ini cawarem. Simo hale tuya mauli go ke yusai bi tuma naci ni bi mele tuya manguro pio shiong lo pi ge ware. Nyaba maro tuma e nido sunya na rehu cabi nula ke labo. Lai jire kamaro ramaka turu ape go tuire lo pio bi simo nga e memba re e canggo pio su lai pare. Pire na maro turu mauno mani ya akan teng coi kari yari go sha tui bi te cha pang gare shi dire sura gule tui lai ya ware. Simo le ti yari ne sa tue bo chusa bi mema au mi ge wau. Turu le radio te lo ngo jubi ape ma shi le turu ne sa tue bo chusa ji ware. Eri season ha alu pihak bi Felix lo korai kau ni dia ni asal tu ya lai pare. Felix kali miao kene masih ni bi cawalan ika tu ya mita zuri le aku long ti dua bi lo piola pare. Simo hale tu ya pihgo satu ibu cuza bi mele kena acamaro phone line piat dua bi turu mau mana ya le aku ni miao pihak ya pare. Simo ngaro turu ya pihga kebaji ko kademi turu si piala mago ramah ka piola pare. Turu mau mana ya le dia go dia ke usai ya dua lari ni dua cawa gerabo. Dilo ne cawla cabi dia kamaro ramah dia sekolah ni ayu ego jawa baro de. Tule lubio pi labi dia bi dia jiga wenga mau sih muri paula rabo. Tuh pi masih dia ni dua caji mama. Simo dia tu ya pi go pi an dua kau nung pi an cuza ni bi mele. Tu ya pi go tu ni me sura mati cabe pi ni bare. Turu ya pi pi malah nai nobu sura go tiri acai maro ramah ga tu go lain hari dua tu ama go takari apit de mare. Tanya maro Simon dia sah ni dek aceng kongsong dua bi so bi song pialai dabo. Ramai eng ni dek aceng mabe Simon ngak kawe wu song wewi. Abian go caw ni atwe permau tu aceng tua lage bare. Di aceng me yau dia tu umi ya ti song dua dek kau ne go wewi. Tu umi ya kana go aceng jang go shabu dua cuza bi melai pama matui ke abau. Tiro tu male akau ni sah dua dek lu ju sabi music go lan shau larabo. Lan shau maro sah rejit harago tu yabi tu male correcting song si go tua ke bare. Simo erinya go jauh tuar eh cemaroh piasi ni leh luti elang ni go tuila ya bare. Nauso maroh apie masih leh turu agolong tebi surago tu mah tila pi. Panggare masih ni leh turu be atasine surago tuitin lai bare. Di cemai jauh dia kuyu dekau tu mah nago pi lai lu akan akan eh piwin bi loca lai bare. Naumana ramak nula eh cemaroh tu ye mago mibu jane mah tuila ya bare. Tu mah ga apie tuak ebi pama mah tuike leh jang leh piu piala bare. Turu leh nauma panggare ga tuabu song piala bi nyaba maroh ni jauh tapui faga ei piu tuake labo. Turu ini rumah web bangga esap jadi cuaca cuyin bi, oksigen ini apian tuan ini agak terhitam mige barang.
ဒီအချိန်စီမွန်ကမိမျိုးသွားပြီမယ်လေရမကနိုးလာပြီသူ့အမကိုတရွတ်တိုက်ဆွဲပြီးအပြင်ကိုခေါ်သွားခဲ့ပါတယ်သူတို့အပြင်ကိုရောက်သွားတဲ့အချိန်မှာတော့အသက်ရှင်ကျန်ရခဲ့တဲ့အဖွဲတစ်ဖွဲကဘန်ဂါနာကိုရောက်နေပြီသူတို့မောင်နှမကိုတနက်နေ့ချိန်က ဘန်ဂါရဲကအခန်းနဲ့ခန်းထဲမှာတောက်ခတ်ထားလိုက်ပါတယ်။အဲ့ဒီထဲကကောင်းဆောင်ကတော့အစားအသောက်တွေတက်လာတာလို့ပြောပြီးမယ်စီမွန်နဲ့ရမကတော့အစားအသောက်တွေအကုန်လုံးနှိပါကိုစားတောက်ခဲ့ပြီးပြီပဲဖြစ်ပါတယ်။သူတို့လည်းဘာမှကိုမရှိတာတီးသွားပြီးတဲ့နောက်မှာတော့ဘန်ဂါတစ်ခုကိုသွားဖို့လှုပ်ကြပါတယ်။စီမွန်နဲ့ရမကတော့အခန်းထဲမှာရှိနေပြီးစီမွန်တရားသူ့ရဲ့မောင်လေးကိုစိတ်မညစ်ဖို့လည်းပြောနေ
pin yauk kha ma kaba ji ye lu u ye 90 ya gai nong la ha ti song twa bi tu ro atat shin bo atwa tai khai ni ya de a chang le ti la ya ba de tu ro ga asa sa ri twa tat phyan ni ja bi ngwe ji le ba ma a tong mwin ne a chang ti lai ya ba de Martin dia pertama ozon mau yuar deh cemara, belum yuar atas siang malay sulagu pio pio deh cemara. Martin ga sedat hema nezam yingu samu tawin cani gebare. Mau yuar bi nautri maro Martin ga terabogan ni bi kelinga gu pui lare, mih mati aku tu lai ya bare. Tule tu gu tage bi me, mapi ya kebau. Ajoza ni negaro tu maga kusak kaya du pirajang tu setarit ti song dua bi tu tiaw ta atas siang cai kerap ya bare. Erina maro Patrick sural lutiawan pupang lai bi turun ni aga saatau ni agagwe ya bu dua syapui ge jaware. တနေ့မှာတော့သူတို့နှစ်ယောက်ကအဖွဲတစ်ဖွဲတွေ့လိုက်ပြီးအဲ့ဒီအဖွဲကောင်းဆောင်ကပက်ထရစ်ဖြစ်ကဂျန်နဲ့နှစ်ယောက်ကတော့သူမရဲ့တငယ်ချင်းတွေပဲဖြစ်ပါတယ်သူတို့ကမာတင်တို့ကိုအစားအစာရနိုင်မယ့်နေရာကိုပြမယ်လို့ခရီးပေးပြီးသူတို့အဖွဲနဲ့ပူးပေါင်းခဲ့တာပါအဲ့ဒီအဖွဲထဲမှာနေနေတော့ပက်ထရစ်ကမာတင်နဲ့ဦးအားပြတ်ချက်ချက်လောက်ခဲ့ပါသေးတယ်ပြစ်စုံပံကိုရောက်တဲ့ချိန်မှ
ကိုတွေ့ရတာကြောင့်သူတို့လည်းပုံချတာပေါ့ကာဘော်မှာတော့စစ်သားနှစ်ယောက်ဆင်းလာပြီးမာတင်နဲ့သူတို့တွေကအသက်ရှင်သူတွေကိုပြန်ပြီးဆွဲတဲ့သူတွေဖြစ်ကြောင်းပြောပြလာပါတယ်။သူတို့အဖွဲ့ပုံနေတော့မှာပဲမိကလေးတယောက်ကတောက်ထက်ပြေးဝင်သွားတာကိုတွေ့လိုက်ရပါတယ်။ သူတို့လည်းဆိတ်ရှုပ်ထွေးပြီးပြေးဖို့ကြိုးစားပေမဲ့စီမုံကတော့သူ့ကိုတားလိုက်ပါတယ်။သူမကအခုညီလိုနေတဲ့မိန်းကလေးကိုကဲ့ပေးချင်နေတာပါ။ဘက်ထရီလည်းသူမပကရက်တီလိုက်ပြီးမာတင်ကစိတ်မပါစွာနဲ့ပဲလိုက်လာပါတော့တယ်။ဒီလိုနဲ့ခဏကြာမှာတော့ခုနကမိန်းကလေးကိုရေအိုင်တစ်ခုမှတွေးလိုက်ရပြီးအဲ့ဒီရေအိုင်တွေကတက်လာတဲ့အချိန်မှာတော့သူမရဲ့အသိစိတ်တွေလွတ်နေတာကိုတွေးလိုက်ရပါတယ်။တကယ်တော
ရမကလည်းလူသေးကောင်းစီကဖနက်တရံယူလိုက်ပြီးကံကောင်းစွာနဲ့ပဲအဲ့ဒီဖနက်ကမွေးရံကိုတရားရခိုင်နှုန်းအထိကောက်ွယ်ပေးနိုင်တဲ့ဖနက်ဖြစ်နေပါတယ်။ညမှာတော့စီမွန်အိပ်ပျော်သွားပြီးရမကတော့မျက်လုံးမိတ်ဖို့ခက်ခဲနေတာပေါ့။ အဲ့လိုမရလို့လမ်းလျှောက်တော့မှာပဲပက်ထရစ်နဲ့မာတင်တို့တွေဦးအားအကွက်တွေခင်းနေတာကိုသွားတွေ့ပါတယ်။ရမလည်းပက်ထရစ်ကိုကြိုက်နေတာကြောင့်မနာလို့တဝင်းသူသွားတာပေါ့။နောက်နေမှာတော့ဒုတိယဘဏ်ကကိုသူတို့အဖွဲ့ခီးဆက်ထွက်လာခဲ့ကြပါတယ်။လမ်းမှာတော့ရမတ်တရားမတော်တဆရေရိုင်းလေးကိုခြေထောက်ချသွားခဲ့ပါတယ်။မာတင်လည်းတနတ်ထုတ်ပြီးသူ့ကိုတပ်ဖို့အလုပ်မှာတော့စီမွန်ကဝင်ပြီးတားလိုက်ပါတယ်။
ီဖြစ်တဲ့အတွက်ကြောင့်အပျော်ကြီးပျော်နေကြပါတယ်။အခန်းထဲမှာတော့စီမွန်တယောက်ဖုန်းတစ်လုံးကိုတွေ့လိုက်ရပြီးအဲ့ဒီဖုန်းကသူ့အမေရဲ့ဖုန်းဖြစ်ကလွန်ခဲ့တဲ့နှစ်တွေတုန်းကသူတို့အဖေတီထဲမှာရှိခဲ့တယ်ဆိုတာကိုသိလာရပါတယ်။ဖုန်းထဲမှာတော့သူတို့ရဲ့ဖေရဲ့တထေရဆွေတွေမှာရှိတဲ့အပိုလိုဌာနချုပ်စီကိုဖရက်ကိုလာဖို့ပြောပြတာကိုတွေ့ရပြီးဖရက်တယောက်လည်းဗိုင်းရပ်စ်ကူးသားနိုင်တဲ့သူကိုပြောတဲ့ဗီဒီယိုဖိုင်ကိုတွေ့လိုက်ရပါတယ်။စီမွန်လည်းဗီဒီယိုကိုမာတင်စီပြပြီးသူတို့မောင်နှမနဲ့ဆွေတွေကိုလိုက်လာဖို့ပြောလာပါတယ်။ဒါပေမဲ့ပန်ကားထဲမှာအစားအစာတွေရှိပြီးလုံခြုံနေတဲ့အတွက်ဗိုင်းရပ်စ်ကိုကူးသားနိုင်မယ်ဆိုရင်တော့မလိုက်ဘူးလို့ညင်းလာပါတယ်။ဒီတော့ရလန်အနေနဲ့စီမွန်နဲ့ရမတ်တိုနှစ်ယောက်ထဲပန်ကားထဲကထွက်လာကြတာပေါ့ခဏကြာမှာတော့ပက်ထရစ်တယောက်နိုးလာပြီးရမတ်တိုထွက်သွားတာကိုသိလိုက်ရပါတယ်။သူမလေးမာတင်ကိုနှုတ်ဆက်ခဲ့ပြီးလီယာနဲ့ဂျင်းနဲ့အတူတူသူတို့နှစ်ယောက်ရှာဖို့ထွက်ခွာလာခဲ့ပါတယ်။မာတင်နဲ့သူတငယ်ချင်းပက်ထရစ်ကတော့ပန်ကားထဲမှာကြံခဲ့ပြီးမာတင်တယောက်မပျော်ရွှင်မဲ့ဖြစ်နေတာပေါ့အနာယူတဲ့အဖွဲကလည်းမြို့ရဲ့နေဆက်စီကိုရောက်လာပြီးသူတို့လမ်းအတိုင်းဆက်သွားနေပါတယ်။သူတို့တွေကတယောက်နဲ့တယောက်စားနောင်ရင်ပျော်ပျော်ရွှင်ရွှင်မဲ့နေခဲ့ကြရပါတယ်။တနားရီလောက်လမ်းလျှောက်ပြီးတဲ့အချိန်မှာတော့နေရာတစ်ခုမှာထိုင်ကအနာယူရင်အစာစားနေခဲ့ကြပါတယ်။အဲဒီနောက်တော့ဂျင်းနဲ့လီယာကအနီးနားမှာရှိတဲ့မြန်မာဆိုင်ကိုသွားပြီးမြန်မာအသစ်တစုံယူလိုက်ပါတယ်။ဒီအချိန်မှာပဲတခြားသူတွေလိုက်လာပြီးတိုက်ခိုက်ဖို့ထွက်ပြေးရတာပေါ့။သူတို့လည်းပြေးမိပြေးရပြင်းစီမွန်ကပက်ထရစ်နဲ့မာရစ်စီကိုကွဲထွက်သွားခဲ့ပါတယ်။အဆုံးမှာတော့ဘယ်နေရာမှမသိတဲ့နေရာကိုရောက်သွားပြီးကောင်းလေးငငယ်လေးကိုတွားတွေ့ပါတယ်။ရုတ်တရက်ဒီအချိန်မိုးရေရွာလာတာကြောင့်အဆောက်အဦဝင်ပြီးပုန်းခိုလိုက်ရပါတယ်။က
ကောင်းလေးကလည်းအစာရင်ပျောက်စေးတပ်ဖို့လုပ်တဲ့အချိန်မှာပဲစီမုံကကောင်းလေးကိုအစားအစာတချို့ပေးလိုက်ပါတယ်။အဲ့ဒီအချိန်မှာပဲသူ့အဖေလို့ထင်ရတဲ့သူကစီမုံကိုကြောက်ကြောက်လန့်လန့်ကြီးကသူ့ကလေးနာကိုရောက်လာခဲ့ပါတယ်။ ဒီလိုနဲ့မိုးတိတ်သွားတဲ့အချိန်မှာတော့သူ့အဖေနဲ့ကောင်းလေးလည်းအပြင်ထွက်သွားပြီးအုပ်စုတစုရဲ့လူရဲ့ချင်းကိုခံရပါတယ်။စီမွန်လည်းကဲဂျီမီမဲအဲ့ဒီလူတွေကယူနေတာကိုတွေ့ပြီးမကဲပဲထွက်ပြေးခဲ့ရတာပေါ့။တနေ့မှာတော့ရော့မန်နဲ့ပက်ထရစ်တို့နှစ်ယောက်သူ့မှာမွေးခဲ့တဲ့အိမ်လေးကိုအကာအကွယ်ယူပြီးနေကြတာပေါ့။အခန်းထဲမှာတော့ပထမအဆုံးမိုးရွာကလေးကတရားနဲ့တရားဖက်ပြီးတည်နေတဲ့သူ
ကိုတိတ်သွားတဲ့ချိန်မှာတော့သူတို့အဖွဲ့လည်းနောက်တစ်နေရာကိုထပ်သွားဖို့ပြင်ဆင်ကြပြီးစီမွန်လည်းအဲ့ဒီနေရာရောက်ကသူတို့အဖွဲ့ပြန်ပြီးစုမိခဲ့ပါတယ်။ ဒီလိုနဲ့သူတို့တွေတွားဖို့ပြင်နေတော့စီမွန်နောက်ကိုလိုက်လာတဲ့လူတယောက်ကတားခိုင်ပြီးအထဲဝင်လာခဲ့ပါတယ်။သူကရမတ်ကိုတစားကန်လုပ်ပြီးအစားတောက်တွေပေးဖို့ပြောလာတာပါ။အဲ့ဒီချိန်မှာပဲမာတင်တို့ရောက်လာပြီးရမတ်ကိုဖမ်းထားတဲ့သူကိုတနက်နေ့ချိန်လိုက်ပါတယ်။အဲ့ဒီလူဟာလဲတနက်ကိုတွေ့ပြီးရမတ်ကိုဓာတ်နဲ့ထိုးကထွက်ပြေးသွားခဲ့ပါတယ်။စီမွန်လဲအနီနာမှာဘန်ကာတစ်ခုရှိသေးတယ်
ပြီးတဲ့နောက်တစ်ခါမှာတော့မာတင်ဘက်ထရီနဲ့သူ့ရဲ့အဖွဲ့ကအစားတောက်တဲ့အတွက်အမဲလိုက်နေပြီးဘက်ထရီကအင်တတိလီတလုံးကိုပြကသူမှကလေးဘွားတော့ငါနေခဲ့တဲ့အင်းလို့မာတင်ကိုပြောလာပါတယ်။ပြီးတဲ့နောက်မှာတော့အဲ့ဒီအင်းတွေကိုဝင်သွားကကလေးဘွားအကြောင်းတွေကိုတွေးရင်ဝမ်းနေမြေကြီးဖြာနေခဲ့ရပါတယ်။ဇလိုင်းရဲ့နောက်ဆုံးခါမှာတော့မာတင်ကနောက်ဆုံးဘန်ဂါရဲမှာရှိတဲ့မြေပုံကိုစီမွ
Hope are, di check up, through attention, I'm a queen, di zelan legale, edinia, my way, peace on dog, everybody, come here.